ရခိုင်ပြည်နယ်ကျောက်တော်မြို့နယ်ရှိတိုက်ပွဲဆောင်များကိုနေရက်ပြန်ကြဖို့နဲ့နေရက်ပြန်မယ်လူများကိုလမ်းစေးအပြင်စာနယ်ရိတ်ခါများကိုပါထောက်ပံ့ပေးမယ်လို့ရခိုင်ပြည်နယ်စီမံအုပ်ချုပ်ရေးကောင်စီကပြောလာကြောင်းကျောက်တော်မြို့နယ်ကတိုက်ပွဲဆောင်များကပြောပါရယ်ပြီးခဲ့တဲ့အောက်တိုဘာ4ရက်ကကျောက်တော်မြို့နယ်ရှိတိုက်ပွဲဆောင်စခန်းတာဝန်ခံများကိုမြို့နယ်အုပ်ချုပ်ရေးအဖွဲ့ကခေါ်ယူတွေ့ဆုံပြီးနေရက်ပြန်ကြဖို့နဲ့နေရက်ပြန်သူများကိုလမ်းခီးစေးတသိန်းနဲ့စာနယ်ရိတ်ခါတစ်လသာထောက်ပံ့ပေးမယ်လို့ပြောကြောင်းကျောက်တော်မြို့နယ်ရထားပူတာတိုက်ပွဲဆောင်စခန်းမှာတာဝန်ရှိသူတို့က CNN သတင်းဌာနကိုပြောပါတယ်။ကျောက်တော်ကဒီညနေစက်ကောင်တွေကတော့ကျွန်တော်တို့ညနေပြန်ဖို့တော့ပြောပါတယ်။ကျောတော်ကတို့ကဗာပြောလို့ဆိုတော့ဒီညနေညရက်ပြန်တဲ့အတွက်အများကြီးကတော့ဟိုတက်တဲ့ပေါ့။နေနေတော့ငွေကျက်တဲ့ပြီးတော့ဒီတင်းချီပါ၈မျိုးပေးမယ်ပြီးတော့ဒီစားနေရခါတလားစွာပေးမယ်တဲ့ဒါဆိုအဲ့လိုပေးမယ်ပြောတယ်ပြီးတော့ကျွန်တော်ရှင်းရတဲ့ဒီ NGO ပြီးလို့တမ်းတော့ဒီဆက်ရှိကဆောင်းနေတဲ့ဘုံကြီးပြန်သွားမယ်အဲ့လိုလိုပြောပါတယ်လက်ရှိကြောက်တော်မြို့နယ်အတွင်းမှာတိုက်ပွဲဆောင်စခန်းပေါင်း၁၁ခုရှိပြီးလူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြည်နယ်နေရာချထားရေးဝန်ကြီးဌာနနဲ့နိုင်ငံတကာအဖွဲ့အစည်းများကထောက်ပံ့ပေးကြောင်းသိရပါတယ်ဒါပေမဲ့ဝန်ကြီးဌာနကရိတ်ချက်မပေးတော့တာမှာ၆လခန့်ရှိပြီဖြစ်ကြောင်းနိုင်ငံတကာအဖွဲ့အစည်းတွေထံကနေထောက်ပံ့မှုမရတာကလည်း၁လခန့်ရှိပြီဖြစ်ကြောင်းလက်ရှိမှာတော့လွန်ခဲ့တဲ့၃လကနိဗ္ဗာန်ဖောင်ဒေးရှင်းကထူထမ်းထားတဲ့စာများဖြင့်စာတောက်နေရာကြောင်းတိုက်ပွဲဆောင်များကပြောပါတယ်အဒီနောက်ကျောက်တော်မြို့နယ်အတွင်းရှိတိုက်ပွဲဆောင်များစားတောက်ရေးအတွက်မြစ်ချိုးခြင်းပြန်လုကင်ခြင်းနဲ့ကျုံရံကြပန်းအလုပ်များလုပ်ကင်ခြင်းဖြင့်ဖြည့်ရှင်းလျက်ရှိကြောင်းသိရပါဗျ။မိမိတို့တိုက်ပွဲဆောင်လာတာမှာ၃နှစ်ခန့်ရှိပြီဖြစ်ကြောင်းနေအိမ်များမြည်လွန်သွားပြီဖြစ်၍နေရက်ပြန်ပို့တဲ့အခါမှာနေအိမ်များပြန်လည်ဆောက်လုပ်ပေးရန်လိုအပ်ကြောင်းတိုက်ပွဲအတွင်းကျန်ရှိနေတဲ့မိုင်းများရှင်းလင်းပေးရန်လိုအပ်ကြောင်းကျောက်တော်မြို့နယ်အတွင်းကတိုက်ပွဲဆောင်မျိုးသမီးမအူမိုးနယ်ကပြောပါဗျ။တိုက်ပွဲမမြင်ကြသေးတဲ့သူတွေကပြန်လျက်ပေါ်မှာသူယောမကတို့နဲ့သူပေါ်မင်းလဲမှာတော့ကဟောအခုစီတက်ပြီးပြင်းနေရမှာပေါ်မင်းလဲကယူနေတော့လာလာကြီးရကဟနာပိုက်တယ်အဲဆိုအဲ့ဒီလေရောက်ပြီးမှာသူပြည်နေပြင်းနေလို့ဒီကိုဖိုက်ရှင်းနေတယ်မှာအဲ့ဒါကအထူးကျဆင်းလာအဲ့ဒါဒီလေးရလည်းပြောရမယ်ဆိုရင်ဒီလေးကအခုစီအင်ဂျင်မရှိဘူးမှာဖိုက်ရှင်းပြီးတော့ဒီဒီအင်ဒီရောရောပုံတွေကိုပြေးပြီးတော့ပြင်ထုတ်နေမှာပါလို့ပြောရောကပြင်းတော့ဒီအဲ့ဒီဟာလည်းပြောပေးတော့ဒီမှာအဲ့ဒါမှာဖိုက်ရှင်းပြီးတော့ပြင်းနေဒီကိစ္စဘူးကတော့ပုံညာစာတင်ကြောင်းလို့ဒီကိုရလည်းပေးထားလို့ရတယ်အဲ့ဒီလည်းမျိုးတွေလည်းမှာလက်ရှိမှာရခိုင်ပြည်နယ်၌ရခိုင်တပ်မတော် AA နဲ့မြန်မာတပ်မတော်တို့ကြားရခိုင်ပြည်နယ်မြောက်ပိုင်းမြို့နယ်များနဲ့ချင်းမြစ်နယ်ပလောဝမြို့နယ်အတွင်းမှာတိုက်ပွဲများဖြစ်ပွားနေပြီးဩဂုတ်လနဲ့စက်တင်ဘာလအတွင်းမှာတိုက်ပွဲဆောင်လူဦးရေ6168ဦးတိုးလာကြောင်း AA ကထုတ်ပြန်ထားပါတယ်ရခိုင်ပြည်နယ်နဲ့ချင်းမြစ်နယ်ပလောဝမြို့နယ်အတွင်းမှာမြန်မာတပ်မတော်နဲ့အေအေကြား2018ခုနှစ်နိုဝင်ဘာလမှ2020ခုနှစ်နိုဝင်ဘာလအထိ၎င်းအခုတကြောပြန်ဖြစ်ပွားနေတယ်2022ခုနှစ်ဇူလိုင်လမှအောက်တိုဘာလအထိစုစုပေါင်းတိုက်ပွဲဆောင် 72,419 ဦးရှိပြီးတိုက်ပွဲဆောင်စခန်းပေါင်း150ရှိကြောင်းအေအေကထုတ်ပြန်ထားပါတယ်